အားလုံးပဲမင်္ဂလာပါ mitdc ကိုမြတ်နဲ့ကြားနေပြီးတော့ကြိုဆိုပါရစေညီမကတော့မနက်စုစုမောင်ဖြစ်ပါတယ်ညီမအခုပြပေးတော့မှာတော့စောင်းဆိုင်တစ်ခုရဲ့ logo လေးကိုဆွဲပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး adobe photoshop season 2020ကိုကလေးနှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်ဖွင့်လာလို့ရှိရင်တော့စာရေးအတွက်သွားယူပါမယ် file ကနေပြီးတော့ new keyboard ပေါ်ဆိုရင်တော့ control N ကိုနှိပ်ပြီးလို့ရပါတယ်ညမှာ white မှာကြောက်တန်းထားပါမယ် high မှာကြောက်high မှာလည်းတန်းပဲထားလိုက်မယ်ဒီညမှာ inches ကိုရွေးပြရပါမယ် resolution ကကြောက်300ပဲထားပေးပါမယ် pixel inches RGB color 8 page white ဆိုပြီးတော့ခီးကိုနှိပ်လိုက်ပါနှိပ်ပြီးဆိုတော့ဒီမှာစာရေးအတွက်ရလိုက်ဖြစ်ပါတယ်စာရေးလေးရလိုက်ပြီဆိုရင်တော့ဒီနေရာလေးမှာrectangle tool sorry alice tool လေးကိုယူပါမယ်အဝိုင်းလေးဆွဲပါမယ်မ layer box ကိုweb F7 လေးနဲ့ layer box လေးပေါ်လိုက်ပါ shift ရ order ရဖိပြီးတော့ဆွဲလိုက်ပါ shift ရ order မဖိဘူးဆိုရင်တော့အဝိုင်းလေးဖြစ်မှာမဟုတ်ပါဘူးပြီးတော့ရှင်တော့ path selection tool ကိုယူပါမယ်ယူပြီးတော့အပြင်နေရာမှာကလေးတစ်ချက်ချလိုက်ပါချပြီးတော့ရှင်တော့ rectangle tool လေးကိုယူမယ်ယူပြီးတော့ဟုတ်တော့ဆိုရင်တော့ path selection tool ယူပါယူပြီးတော့မိလိုချင်တဲ့နေရာလေးမှာထားပေးလိုက်ပါထားပြီးတော့ရှင်တော့ဒီနေရာလေးကိုဒီဟာ select မှတ်ပြီးတော့ရှင် control T word ကိုနှိပ်ပါနှိပ်ပြီးတော့ရှင်တော့ဒီမှာ word ဆိုတဲ့နေရာမှာမိလိုချင်တဲ့ပုံစံလေးကိုရွေးပါအောက်ကိုနှိပ်လိုက်ပါမယ်နှိပ်ပြီးတော့ရှင်တော့ဒီဟာကိုမန်လေးကိုချစ်ပြလိုက်ပါချစ်ပြီးတော့ရှင်တော့ဒီမှာ control alt T ဆိုပြီးတော့ copy ယူပါမယ်ယူပြီးတော့အောက်ကိုနည်းနည်းချပြလိုက်ပါမယ်ပြီးတော့ရှင်တော့အမှန်ကိုချစ်ပြလိုက်ပါချစ်ပြီးတော့ရှင်တော့ဒီစဝိုင်းနေရာလေးကိုဆက်လက်မှတ်ပါမယ်မှတ်ပြီးတော့ရှင်တော့ subtract from shape ကိုရေးလိုက်ပါရွေးပြီးတော့ရှင် memory shape component ကိုရွေးပြလိုက်ပါနှိပ်ပြလိုက်ဆိုတော့ဒီလိုပုံစံလေးဖြစ်သွားပါတယ်ဖြစ်သွားပြီဆိုတော့ဒီဟာလေးကိုဘက်ကလေးထောက်ပြီးတော့ make selection ပေးလို့ရတယ်လို့ keyboard ပေါ် control enter နဲ့လည်း selection ပေးလို့ရပါတယ်အပြင် select ဝင်နေပါလေအပြင် select ကိုဖျက်ချင်တယ်ဆိုတော့ select ကနေပြီးတော့ image keyboard ပေါ်ဆိုရင်တော့ control shift I ကိုလည်းနှိပ်ပေးလို့ရပါတယ်ပြီးတော့ရှင်တော့ဒီနေရာလေးမှာ color လေးထည့်ပါမယ်color လေးကိုထည့်မယ်ဆိုရင် keyboard ပေါ် order back ဆွေးနဲ့ color ထည့်လိုက်ပါ selection ကို sorry color မထည့်ခင်အရင်ဆုံးဒီဟာကို create new layer နဲ့ layer တစ်ခုယူပါမယ်ယူပြီးတော့ color box လေးမှာ color ထည့်လိုက်ပါselection ကိုဖျက်ချင်တယ်ဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖျောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖျောက်လို့ရပါတယ်ပြီးတော့ရှင်တော့ဒီညမှာ magic 1 2လေးကိုယူပါမယ်ယူပြီးတော့ကိုနိကုရက်မှာအမှန်ချစ်ပေးထားရပါမယ်ဒီဟာလေးကို color ပြောင်းပါမယ်အနီရောင်လေးထည့်လိုက်ပါမယ်နောက်တစ်ခုလည်း magic word နဲ့နေရာလေးမှာ select မှတ်ပါမယ်ခဲအောင်လေးကိုထည့်လိုက်မယ်ပြီးရင် okay နှိပ်လိုက်ပါ order back ဆွေးနေတာကထည့်မယ် selection ကိုကြတော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖျောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖျောက်လို့ရပါတယ်နောက်တစ်ခုမှာကြအဝါရောင်လေးထည့်လိုက်မယ်ပြီးရင် okay ကိုနှိပ်လိုက်ပါ control D နဲ့ selection ဖျောက်လိုက်ပါမျိုးပြီးတော့ရှိရင်တော့ဒီနေရာလေးမှာ polygon tool လေးနဲ့ gel လေးတစ်ခုဆွဲပါမယ် polygon tool လေးကိုယူလိုက်ပါယူလိုက်ပြီးတော့နေရာမှာ setting မှာကြတော့ဒီမှာ star ကိုအမှတ်ချပေးထားပါမယ် size မှာကြတော့ 5 ပဲထားပါမယ်မိဆွဲမဲ့နေရာမှာကလေးလေးချပြီးဆွဲလိုက်ပါ
ဆွဲပြီးတော့ရှင်တော့ control enter နဲ့ selection ထည့်လိုက်ပါ selection ထည့်ပြီးတော့ရင် create new layer နဲ့ layer တစ်ခုယူပြီးတော့ color ထည့်ပါမယ်အစိမ်းအောင်လေးထည့်လိုက်ပါမယ်အော်တာဘက်ရွှေလေးနှိပ်ပြီး color ထည့်လိုက်ပါ selection ကိုကြတော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖြောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖြောက်လို့ရပါတယ်အတစ်ကနေပြီးတော့ရှုပ်နေနဲ့ကိုပါမယ်ရှုပ်မှာအမဲရောင်လေးထားလိုက်ပါမယ် file ကိုကြတော့ 3ph စားပါမယ်မူတူလေးကိုယူလိုက်ပါမယ်မူတူလေးကိုယူပြီးတော့ဒီညာလေးမှာမိလိုချင်တဲ့နေရာမှာချထားပေးလိုက်ပါမယ်ပြီးတော့လို့ရှိရင်တော့တိုက်လူလေးနဲ့စာရေးပါမယ်တိုက်လူလေးကိုယူလိုက်ပါမိရေးမဲ့ site ကိုဒီညာလေးမှာစာလုံးကာလာကိုကာလာ box လေးမှာအပြောင်လေးထားလိုက်ပါမယ်ပြီးတော့ OK နှိပ်လိုက်ပါနှိပ်ပြီးတော့ရှင်တော့မိရေးမဲ့နေရာမှာဂရီလေးချလိုက်ပါဒီပြီးတော့ရှင်တော့အမှန်ကိုချစ်ပြီးလိုက်ပါကြားလုံးလေးကိုမိလိုချင်တဲ့နေရာလေးမှာချထားပေးလိုက်ပါနဲ့ကြည့်ပြီးလိုက်ပါမယ်ပြီးတော့ရှင်တော့အမှန်ကိုချစ်ပြီးတော့ရင် control alt t ဆိုပြီးတော့အခုဆွဲလာလိုက်ပါမယ်ဒီဘုတ်ပေါ် arrow များလေးနဲ့လည်းချပေးလို့ရပါတယ်ချပြီးတော့ရှင်တော့အမှန်ကိုချစ်ပြီးလိုက်ပါချစ်ပြီးရင်တိုက်တူးလေးကိုယူပါမယ်ဒီပြီးတော့ရှင်တော့မှန်ကိုချစ်ပြီးလိုက်ပါချစ်ပြီးမူတူလေးကိုယူပါမယ်ယူပြီးတော့ပြီးတော့ရှင်တော့ရေးပြီးတော့ရှင်အမှန်ကိုချစ်ပြီးလိုက်ပါလေးနဲ့မိမိလိုချင်တဲ့နေရာလေးမှာချထားပေးလိုက်ပါမယ်ပြီးတော့ရှင်တော့အမှန်ကိုချစ်ပေးလိုက်ပါချစ်ပြီးတော့ရှင်တော့ဒီစာအုပ်ဆိုင်လိုကိုလို့ရက်လိုက်ဖြစ်ပါတယ်ရက်လိုက်ပြီဆိုရင်တော့ဒီဟာလေးကိုစေ့ထားမယ်ဆိုရင်တော့ file ကနေပြီးတော့ save as keyboard ပေါ်ဆိုရင်တော့ control shift s ကိုလည်းနှိပ်ပေးလို့ရပါတယ်နေရာလေးမှာမိသိမ့်မဲ့နေရာလေးမှာ2ဆိုပြီးမှတ်လိုက်ပါမယ်မှတ်ပြီးတော့ရှင်တော့ဒီပုံလေးကိုပြန်ပြီးတော့ပြင်ရသေးရဆိုရင်တော့ psd file လေးနဲ့လုပ်ပြရမှာဖြစ်ပါတယ်ညီမတော့ပြန်ပြင်တော့ဆိုတော့ jpeg file နဲ့တင်ပြလိုက်ပါမယ်ပြီးရင် save ကိုနှိပ်လိုက်ပါ quality မှာကျတော့စနစ်ဖြစ်နေရပါမယ်ဒါဆိုရင်တော့ဒီလိုမျိုးစာအုပ်ဆိုင်လိုလေးကိုဆွဲတက်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်